စန်းကျဲဟာမရည်ရွယ်ဘဲနဲ့ဒေသခံလူမိုက်ကိုင်းအဖွဲ့အစည်းကိုတွားပြီးပြစ်မှားမိခဲ့ပါတယ်။အုပ်ချုပ်သူမန်နေဂျာကသူမဒုက္ခရောက်မှာကိုမကြည့်ရတာကြောင့်ဂိုင်းစတာခေါင်းဆောင်ကြီးရဲ့ဒေါသကိုပြင်းငိမ့်စေဖို့ကိုယ်တိုင်ပဲရှေ့ထွက်ဖြေရှင်းပေးခဲ့ပါတယ်။တကယ်တော့စန်းကျဲဟာအစပိုင်းမှာတာမန်တတိမထားမိလောက်တဲ့အနှိမ့်တင်မလေးတယောက်မျှသာဖြစ်ပါတယ်။စန်းကော့ကတော့အဲ့ဒီဆိုင်ရဲ့ပုံမှန်ဖောက်တဲ့တဦးဖြစ်ပြီးဘယ်တော့မှစီးမကြော်ပဲအမြဲတမ်းစနစ်တကျရင်ကြီးကြီးနေတတ်သူပါ။ဒါပေမဲ့ဒီနေ့မှာတော့စန်းကျဲရဲ့အခြေအနေကတိတိတတ်တာကြီးကိုပုံမှန်မဟုတ်ဖြစ်နေပါတယ်။အခန်းထဲဝင်လာကြတဲ့ကသူမရဲ့မျက်ဝန်းတွေညီရဲနေပြီးစန်းကော့ရဲ့အင်ဂျီကျဲသီးတွေကိုကိုယ်တိုင်ပဲအလိုက်တတိလာဖြုတ်ပေးနေပါတယ်။စန်းကော့ကရိုးသားအေးဆေးတဲ့လူတစ်ယောက်ဖြစ်ပြီးပိုလို့တော့အမျိုးသမီးတွေကိုတခါမှမပတ်သက်ဘူးသေးတဲ့လူပြိုစင်ဘဝဖြစ်ပါတယ်။သူမရဲ့ဒီလိုအပြုအမူကြောင့်သူအယမ်းလန့်သွားပြီးနောက်ကိုပဲတောက်လျှောက်ဆုတ်သွားခဲ့ပါတယ်။ရုံးကန်တွန်းဖက်နေရင်းနဲ့ပဲသူကစန်းကျဲရဲ့လက်ကောက်ဝတ်ကိုစက်ခနဲဖန်ဆွဲလိုက်မိပါတယ်။အဲ့ဒီချိန်မှာပဲကြောက်စရာကောင်းတဲ့တန်ရာဟောင်းအမာရွတ်တစ်ခုကမျက်စိရှိကိုထင်ထင်ရှားရှားရောက်လာပါတော့တယ်။စန်းကော့ဟာအခြေအနေအားလုံးကိုချက်ချင်းပဲသဘောပေါက်သွားခဲ့ပါတယ်။ဒီမိန်းကလေးဟာတစုံတစ်ယောက်ရဲ့အသေးလဲနှိမ့်ဆက်ညှဉ်းပန်းမှုကိုခံနေရတာပဲဖြစ်ပါတယ်။စန်းကျဲကပြပြတလဲနဲ့မျက်လုံးချင်းလွှဲလိုက်ပြီးတန့်စင်ကန်းသွားမလို့ဆိုကအကြောင်းပြပြီးကမန်းကတန်းထွက်ပြေးသွားခဲ့ပါတယ်။ရင်ထဲမှာစိတ်မကောင်းခြင်းများစွာနဲ့ကြံရိတ်ခဲ့တဲ့စန်းကော့တယောက်ပဲအခန်းထဲမှာကြောင်အန်းဖြစ်ပြီးကြံနေခဲ့ပါတော့တယ်။နောက်တစ်နေ့မှာစန်းကော့ကသူ့ရဲ့အကိုကြီးနဲ့အတူဘာကိုအပန်းဖြေဖို့သွားရင်းစန်းကျဲဟာအမျိုးသားတယောက်ရဲ့ရင်ခွင်ထဲမှာအတင်းအကျပ်ဖတ်ထားခြင်းခံနေရတာကိုမထင်မှတ်ပဲမြင်လိုက်ရပါတယ်။အဲ့ဒီအချိန်မှာပဲအကြောင်းပြချက်မရှိတဲ့ပိုင်ဆိုင်လူစိတ်ဒေါသလိုင်းကသူ့ကောင်းထဲကိုဝုန်းကနေရောက်လာပါတယ်။ပိုပြီးဒေါသထွက်စရာကောင်းတာကအဲ့ဒီလူကလူများရှိမှတင်စန်းကျဲကိုလက်တီးနဲ့ခြေထောက်နဲ့ပါတောင်းကျနှိမ့်ဆက်နေတာပါပဲ။စန်းကော့တယောက်လုံးဝကိုပောက်ကွဲသွားပြီးယူသွနေတဲ့နွားတူးတစ်ကောင်လိုအထဲကိုဝုန်းကနေပြေးဝင်သွားပါတော့တယ်။ပြီးတော့အဲ့ဒီလူရဲ့မျက်နှာတက်တဲ့ကိုအညိုတကြီးနဲ့အဆက်မပြတ်ထိုးနှက်ပါတော့တယ်။ဘေးကသူ့အပေါင်းအဖော်ကမျက်နှာတောင်ပြားနှမ်းသွားပြီးမြ мян လက်ရက်ပါတော့လို့အတန်တုံရင်နဲ့အော်ဟစ်တားစီပါတော့တယ်။ဘာလို့လဲဆိုတော့အရိုက်ခံနေရတဲ့လူကဩဇာကြီးမားလာတဲ့တထေးကြီးခြေပေါ်မိသားစုရဲ့တခင်လေးဖြစ်နေလို့ပါပဲ။ဒီနယ်မြေမှာတော့အဲ့ဒီလိုတထေးကြီးတွေကိုတွားစိန်ခေါ်တာဟာကိုယ့်တေတွင်ကိုတူးတာနဲ့အတူတူပါပဲ။အပေါင်းအဖော်ကစန်းကော့ကိုဒူးထောက်ပြီးတောင်းပန်ဖို့အတင်းတိုက်တွန်းနေပါတယ်။ဒါမှသာအသက်ဘေးကတီတီလေးလွတ်ချင်လွတ်နိုင်မှာမို့လို့ပါ။ဒါပေမဲ့စန်းကော့ဟာစန်းကျဲရဲ့ညီရဲနေတဲ့မျက်ဝန်းတွေကိုမြင်လိုက်ရတဲ့အခါရင်ထဲကဒေါသကိုဘလို့မှထိန်းချုပ်လို့မရတော့ပါဘူး။သူကတခင်လေးရောသူ့ရဲ့တက်တော်စောင့်တတိုက်လုံးကိုပါမြေပြင်ပေါ်မှာတွားကျိုးတဲ့အထိအလဲလဲပြပြဖြစ်အောင်ထိုးချိတ်ပစ်လိုက်ပါတယ်။ဒီရန်ပွဲကသူ့နှလုံးသားအောက်ခြေမှာအနှစ်အလား group မြုပ်နှံထားတဲ့အတိတ်ကအဖြစ်အပျက်တွေကိုရုတ်တရက်ပြန်လည်နှိုးဆော်ပေးလိုက်ပါတယ်။လွန်ခဲ့တဲ့နှစ်တွေတုန်းကမိသားစုကိုထောက်ပံ့ဖို့အတွက်သူဟာလက်ဝဲချိုင်းဝိုင်းပေါ်ကိုတက်ခဲ့ပူပါတယ်။ဒါပေမဲ့မတော်တဆလက်လုံပြီးပြိုင်ဘက်ကိုအသေးသက်မိသွားခဲ့တာကြောင့်သူကိုယ်တိုင်လည်းအလင်းရောင်မရှိတဲ့အမောင်ခန်းထဲမှာပိတ်လောင်ခြင်းခံခဲ့ရပူပါတယ်။ရက်ပေါင်းများစွာအောင်ထားခဲ့ရတဲ့ဒေါသတွေဟာဒီကနေ့ရန်ပွဲကနေတဆင့်အကုန်လုံးပောက်ကွဲထွက်လာခဲ့တာဖြစ်ပါတယ်။သူ့ရဲ့လက်တိချက်တိုင်ကအသားထဲထိနာကျင်စေပြီးမန်နေဂျာရဲ့မျက်နှာတစ်ခုလုံးတွေးချင်းချင်းနေပြီးပွင့်ထွက်သွားတဲ့အထိထိုးနှက်ခဲ့ပါတယ်။ဒါပေမဲ့လည်းစန်းကျဲရဲ့ရင်ခွဲမတက်ငိုကြွေးတန်ကသူ့ရဲ့တောင်းကျမ်းနေတဲ့ဒေါသတွေကိုရုတ်တရက်ရိုက်ခွဲလိုက်ပြီးသူ့ကိုလက်ရှိလက်တွေ့ဘဝစီအမြန်ပဲပြန်ခေါ်ဆောင်လာခဲ့ပါတယ်။သူလက်တီးကိုချက်ချင်းရက်လိုက်ပေမဲ့ဒီအချိန်မှာမန်နေဂျာကတော့အသက်ငင်နေပြီးထွက်သက်လေးတစ်ချက်ပဲကြံပါတော့တယ်။ဒီသတင်းကတောမီလိုပြန့်နှံ့သွားပြီးဂိုင်းစတာခေါင်းဆောင်ကြီးရဲ့နားထဲကိုချက်ချင်းပဲရောက်ရှိသွားပါတယ်။သူကအရန်ဒေါသထွက်ပြီးမင်းကောင်းတဲ့ရေဝင်နေလို့လားဆိုပြီးစန်းကော့ကိုလာရောက်အော်ဟစ်စစ်ဆေးပါတော့တယ်။ငါတို့ဘလို့မှရှင်လို့မရတဲ့တထေးကြီးတွေကိုတွားပြိုင်ဆိုင်ဖို့အတွက်ဒီလိုအောက်တန်းကြတဲ့အနှိမ့်တီမတယောက်အတွက်နဲ့မင်းလုပ်ရက်တယ်လား။ခေါင်းဆောင်ကြီးရဲ့မိုးကြိုးမုန်တိုင်းလိုဒေါသအောက်မှာစန်းကော့ကတော့တီတီငိမ့်ငိမ့်နဲ့ပဲစကားတခွန်းပြန်ပြောလိုက်ပါတယ်။တခြားအကြောင်းမရှိဘူးငါသူမကိုသဘောကျလို့ပဲ။ဂိုင်းစတာခေါင်းဆောင်ကြီးဟာဒေါသထွက်လုံးလို့ပောက်ကွဲမတက်ဖြစ်သွားပါတော့တယ်